ညီလေးကဘာလို့ငရဲကြီးလေညီမမင်းရှိရောက်တော့မှလောဆယ်ညီမမင်းကရောက်နေအမှန်တော့ကျွန်တော်တို့ဒီတော်လေးကြတာကိုထက်တက်ကြီးဝါကြီးလေအဲ့မင်းကျင်းလားစိတ်သိမ်းကိုကျင်းလားအတောင်းနဲ့ကျင်းနေလာတယ်နောက်တစ်သိန်းပေးရအောင် ဘိုင်းလေတော့ကျင်းလားမကျင်းနေလေ ဟောပြော ဟုတ်တယ်ပါရွာကျင်းနေလေမိမမင်းကပြောငါပြောလို့ အဲ့လိုပြပြလေးပြောရောက်ပြပြလေးပြောရောက်သွားမလုံးနဲ့နော်လူမိုက်တခါတည်းသူမိမပဲရိုက်ဘူးလား ဟုတ်တယ်ဦးလေးကဒေါ်နဲ့မဲလေမင်းသားဗျကောင်းပေါင်းထားတာဟုတ်လူချင်းတို့ပြောတယ်မင်းတော့လည်းမပြောနဲ့မင်းသားထိုးမလား ကိုကပထိုးရတော့သွားတဲ့ချောင်းလည်းမရှိတော့ဟုတ်တယ် ထိုးလားထိုးပါလားပြောနမဲလုံးချောက် ကိုကကျွန်တော်တို့ကောင်းတော့ဒါတက်စိတ် မင်းလေးစမ မုတ်စိတ်မှာလည်းသူ့လုံးလို့သူ့ပဲလုပ်ပါ ထိုးပါချောက်နေအဲ့ကိုစီမှာ3-4သိန်းလောက်ရှိနမဲလုံးပါမလုံးလို့ချကြရတယ်ပေါ့ဟာအဲ့ဒါစိတ်ခေါ်တာဘာလုံးချင်တယ်လို့ပြောသာဘူးဟိုမလို့အောင်ငါပြင်တော့မယ် ဟုတ်တယ်ဘလူးလေးတဲ့ပြောတာဘလူးလေးတဲ့ပြောပြန်ပြောသုံးစိုးလို့ပြန်ပြောပြော ဘလို့မှကိုမလွတ်ပါလားအားကြောင့်မင်းစားတာ ပြောဘလူးပြောလားထိုးပါပြန်ပြောစောလာလေးတဲ့ပြန်ပြော ပြောတော့ခဏနောက် ဟာပြောပြော ကဘာတည်းလဲကွာအေးဘာတည်း အဲ့လိုချစ်ချစ်လေးလေးတောင်းမှရတယ် သူကရောင်းပြန်ရော အဲ့အလုံးရောဖို့တော့ခေါ်လိုက်ရလား